ကျမ်းမာရေးမှုအောင်လက်မှတ်မရှိပဲကျမ်းမာရေးမှုအဖြစ်ခန့်အပ်တာဝန်ပေးနေတာကိုကန့်ကွက်တဲ့အနေနဲ့ဖဲကျိုးပြလှုပ်ရှားမှုကိုရန်ကုန်မြို့အပြင်လွိုက်ကော်စစ်တွေမြို့တွေမှာပြုလုပ်ခဲ့ကြတာဖြစ်ပါတယ်။အစိုးရကပြီးခဲ့တဲ့လကစပြီးကျမ်းမာရေးမှုမဟုတ်တဲ့အခြားဌာနကလစာတူဝန်ထမ်းတွေကိုကျမ်းမာရေးမှုအစစ်နှစ်ရာထူးကိုပြောင်းလဲခန့်အပ်တယ်လို့ပြည်သူ့ကျမ်းမာရေးဦးစီးဌာနလက်အောက်မှာတာဝန်ထမ်းဆောင်နေကြတဲ့ကျမ်းမာရေးမှုအစစ်နှစ်44ဦးကိုအချင်းဦးစီးဌာနရဲ့ရေအားလျှပ်စစ်အကောင့်ထဲပို့ရေးဦးစီးဌာနကိုပြောင်းလဲတာဝန်ထမ်းဆောင်ဖို့ညွှန်ကြားချက်ထုတ်ပြန်ခဲ့တယ်လို့သိရပါတယ်။ပြည်သူ့ကျမ်းမာရေးဝန်ထမ်းမဟုတ်သူတွေကိုကျမ်းမာရေးဝန်ထမ်းခန့်အပ်တာကိုရပ်တန့်ပေးဖို့ကျမ်းမာရေးဝန်ထမ်းတွေကိုနေရာမှန်လူမှန်အခွင့်အရေးတွေဖန်တီးပေးဖို့အစစ်မြေရာထူးတွေခွဲခြားမှုမရှိဖို့နဲ့အခြေခံကျမ်းမာရေးတက္ကသိုလ်အစားလူမှုကျမ်းမာရေးတက္ကသိုလ်လို့ပြောင်းလဲခေါ်ဝေါ်ဖို့တို့ကိုတောင်းဆိုခဲ့ကြပါတယ်။ရန်ကုန်မြို့ OK ဟိုတယ်မှာမနေ့ကကျင်းပတဲ့ဖဲကျိုးပြလှုပ်ရှားမှုမှာကျန်းမာရေးမှု80%လောက်ပါဝင်ခဲ့ပါတယ်။ဆရာကြီးဝင်ကြီးနဲ့ကျွန်တော်တို့တွေ့ဖို့လို့စီစဉ်ရှိတယ်ပေါ့။ဒါပေမဲ့ကျွန်တော်တို့ campaign ကတော့ဆက်ရှိနေဦးမှာပဲ။ဆရာကြီးနဲ့တွေ့ဆုံတဲ့အခါမှာကျွန်တော်တို့ဒီအနေနဲ့ဒီလူချင်းနေတဲ့ဆန္ဒရေဆရာကြီးကလှုပ်ပေးနိုင်တဲ့ဒီအရာတွေနဲ့ကကျွန်တော်တို့ဒီအားလုံးမဟုတ်ရင်တော့မှပဲလက်ခံနေတဲ့အတိုင်းအတာတစ်ခုချီထပ်တူကြခဲ့ရဆိုရင်ကျွန်တော်တို့ဒီ campaign ကြီးကဒါပြီးဆုံးသွားမှာဖြစ်ပါတယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့ဒီကျွန်တော်တို့လူချင်းနဲ့အတိုင်းအတာတစုံတရာအထိမှမရရှိဘဲနဲ့ဒီစနစ်အတိုင်းပဲဒီမူဝါဒအတိုင်းပဲကျွန်တော်တို့ကိုအပြောင်းလဲဘာတစ်ခုမှမလုပ်ပေးဘူးဆိုရင်တော့ကျွန်တော်တို့မှာဒီနောက်ဆက်တွဲ campaign ကဆက်လက်ပြီးတော့ရှိနေအောင်မှာပါကျမ်းမာရေးမှုတဦးရဲ့အမြင့်ဆုံးယာတုဟာပင်စင်ယူခြင်းအထိမြို့နယ်ကျမ်းမာရေးမှုယာတုအထိသာရရှိနေတဲ့အချက်ကိုပြန်လဲပြင်ဆင်ပေးဖို့နိုင်ငံအနှံ့ကကြေးလက်ကျမ်းမာရေးဌာနတွေမှာကျမ်းမာရေးမှုတွေကိုစေကူတာခွင့်လိုင်စင်ထုတ်မပေးဘဲအထက်အမိတ်ဆိုပြီးခေါင်းစဉ်အမျိုးမျိုးနဲ့စေကန်းတွေဖွင့်လက်ကူတာခိုင်းနေတဲ့အတွက်တရားဝင်လိုင်စင်အမြန်ဆုံးချထားပေးရေးကိုလည်းတောင်းဆိုခဲ့ကြပါတယ်။အလားတူကြားပြည်နယ်လွှိုင်းကော်မျိုးကဟိုတယ်လွှိုင်းကော်မှာကျင်းပတဲ့ဖဲကျိုးပြလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်။ဟိုတိုင်းနယ်ပြည်နယ်တွေကရလာတဲ့အချက်တွေကိုပြန်စုစည်းပြီးတော့မှကျွန်တော်တို့ကစတင်မယ်ပေါ့။ကျမ်းမာရေးနဲ့အစားဝင်ကြီးဌာနဝင်ကြီးစီကစတင်မယ်။အဲ့လိုစတင်လိုက်တာပထမအဆင့်ပေါ့စတင်လိုက်ပြီးမှဘာမှအရေးယူမှုမရှိဘူးဘာမှကျွန်တော်တို့အတွက်လုတ်ပေးမလာဘူးဆိုရင်တော့ကျွန်တော်ဒုတိယအဆင့်ကိုသွားပါမယ်ဒုတိယအဆင့်ကတော့အဲကျွန်တော်တို့အကုန်လုံးစုစည်းပဲဆန္ဒထုတ်ဖော်တာပေါ့တရားဝင်အပြင်မှာဆန္ဒထုတ်ဖော်တဲ့အထိဖြစ်နိုင်ပါတယ်ပြီးတော့မှနောက်ဆုံးတတိယအဆင့်အနေနဲ့ကတော့ကျွန်တော်တို့အဲ့ဒီဆန္ဒထုတ်ဖော်တာမှထူးမခြားလာဘူးဘာမှလုတ်မပေးဘူးဆိုရင်တော့တတိယအဆင့်အနေနဲ့ကျွန်တော်တို့ကတပြိုင်နက်တည်းအကုန်လုံးအလုတ်နားဖို့အလုတ်ကိုလုပ်ငန်းကိုရက်လိုက်ဖို့ဒီအစိုးရဝန်ထမ်းဘဝကနေရက်လိုက်ဖို့အထိအကုန်လုံးကတိုင်ပင်ထားပါတယ်။ပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကလည်းစစ်တွေမျိုးအာရီယန်ခမ်းမမှာရခိုင်ပြည်နယ်မြို့နယ်16ခုကကျန်းမာရေးမှုတွေရဲ့တွေ့ဆုံဆွေးနွေးပွဲကျင်းပပြီးဖဲကျိုးပြလှုပ်ရှားမှုပြုလုပ်ခဲ့ပါတယ်။ကျန်းမာရေးမှုရာထူးနေရာတွေမှာကျွန်တော်တို့ဟိုပါပေါ့အနာဂျီယောဂါစောင်းလျှောက်သူတို့နောက်ပြီးတော့ငှက်ပြားယောဂါဟိုပါပေါ့ကြည်ကျဲသူတို့နောက်တစ်ခုကကျောင်းကျမ်းမာရေးကဆေးလူမုံဆက်ဆက်ရေးမှုတွေကိုကျွန်တော်တို့ကကျမ်းမာရေးမှုသင်တန်းမစင်းဘဲနဲ့ကျွန်တော်တို့ကျမ်းမာရေးမှုရာထူးတွေကိုဒါရိုက်ခံပစ်လိုက်တဲ့အပေါ်မှာကျွန်တော်တို့အဲ့လိုပဲကျွန်တော်တို့တောင်းဆိုကံကွယ်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာကျမ်းမာရေးမှုဘွဲ့ရရှိပြီးအစိုးရကအလုံးမခန့်ရသေးသူ800လောက်ရှိပြီးတချို့ဆိုရင်အလုံးပေးရခြင်းမခံရတာ6နှစ်လောက်ထိကြာမြင့်နေပြီဖြစ်တယ်လို့သိရပါတယ်ခင်ဗျာ